စားလောင်နေတဲ့ကြားကဝေးချခြင်းတို့ကိုယ့်ကိုယ်ကိုမစားမိအောင်ထိန်းသိမ်းရတာတကယ်ကိုခက်ခဲပါတယ်။ကျွန်တော်ကျင့်သုံးနေစေဖြစ်တဲ့ကိုယ်ပိုင်နည်းလမ်းကတော့အစာတွေအများကြီးမစားမိအောင်ထိန်းသိမ်းပေးနိုင်ဖို့ပဲဖြစ်ပါတယ်။ကျွန်တော်ပြောပြမယ့်နည်းလမ်းကတော့ကိုယ်တကယ်စိတ်ဝင်စားပြီးနှစ်သက်တဲ့အရာပေါ်မှာအာယုံစိုက်ခြင်းပဲဖြစ်ပါတယ်။ကိုယ်တကယ်နှစ်သက်တဲ့အရာတစ်ခုကိုအာယုံစိုက်ထားတဲ့အခါအစာစားဖို့ကိစ္စကိုအမေလျော်နေတတ်ပြီးစိတ်ကဗိုက်စားတဲ့ဘက်ကိုတိတ်မရောက်တော့ပါဘူး။ဒါကတော့ကျွန်တော်ကျင့်သုံးနေတဲ့တစ်ခုတည်းတော့လက်ဝက်နည်းပဲဖြစ်ပါတယ်။တကယ်ပိုက်စားနေတဲ့အချိန်မျိုးမှာမစားမိအောင်ထိန်းရတာကအရင်ကိုခတ်ပါတယ်။ဒါကြောင့်ကိုယ်တကယ်စိတ်ဝင်စားပြီးနှစ်သက်တဲ့အရာတစ်ခုပေါ်မှာဒီဇိုင်းမမှန်အာယုံစိုက်ထားဖို့လိုအပ်ပါတယ်။ဥပမာအနေနဲ့ပြောရမယ်ဆိုရင်ကျွန်တော်ကဆက်ပြင်ရတာဝါဒနာပါပါတယ်။အိမ်မှာပြက်နေတဲ့ပန်ကရင်နွေးတဲ့အိုးထမင်းပေါင်းတွေကိုကလိရတာကြိုက်ပါတယ်။အဲ့တော့ကိုယ်စိတ်ဝင်စားတဲ့အလုပ်ထဲကိုစိတ်နစ်လိုက်တာနဲ့အချိန်တွဲမှာတော့ဗိုက်စားတာကိုတတိယမှာမဟုတ်တော့ပါဘူး။ကျွန်တော်ပြောပြတဲ့နည်းလမ်းဟာတကယ်တည်းအလုပ်ဖြစ်ပြီးတကယ်တည်းထိရောက်ပါတယ်။ဒါကြောင့်ဒီနည်းလမ်းလေးဟာမိတ်ဆွေတို့အတွက်လည်းအဆင်ပြေမယ်လို့မျှော်လင့်ရပါတယ်။